covid ကာလမှာခလေးတွေဟာဘာဖြစ်လဲဆိုတော့သူတို့ចောင်းမသွားရဘူးလေအဓိကသူတို့လည်းចောင်းမသွားရအောင်ចောင်းမသွားတော့အပြင်းမထွက်ရအောင်အပြင်းမထွက်ရအောင်ဒါကចောင်းမှာဆိုပြီးဘာပြောပြောဟို playground ထဲမှာကစားမယ်တကယ်ချင်းတွေနဲ့တွေ့မယ်အတန်းထဲမှာအဲ့လိုဆက်ချားနေစကားပြောကြအပြင်းကိုထွက်မယ်ဆိုလို့ရှိရင်လည်းဥမာဆိုပါတော့ playground တွေပါမိမိတို့ခပီတို့ကပန်းချန်လိုက်ပို့လားလို့နော်ဆော့ပင်းမောလ်တွေပါတွေသွားတာအဲ့ဒီလိုလည်းမသွားရအောင်ဆိုတော့သူတို့အိမ်ထဲမှာပဲနေတဲ့အခါမှာ frustrated ပေါ့နော်လိုဘမပြည့်မှုရရန်ဖြစ်တယ်သူတို့လေလိုဘမပြည့်မှုရဆိုတော့မုန်းကြက်လာပေါ့လူကြီးတွေတောင်မုန်းကြက်တယ်လေလူကြီးတွေတောင်ကပြောကြတယ် เออบลูอีมาเลไม่ติดหรอกดีโควิดนี้เบรอปีมาเลมุ้นแจกไล่ตาสรเอาမျိုးပြောတယ်ကလေးတွေဒီလည်းมุ้นแจกပါတယ်มุ้นแจกတဲ့အခါမှာသူတို့ကဘာလုပ်လဲဆိုတော့တခါလေကြာရင်ဟိုအရင်တော့ကမလုပ်တဲ့အပြုအမူတွေပေါ့เนาะဟိုมิสบีเฮเวียร์ပေါ့မကောင်းတဲ့အပြုအမူအမားတွေပေါ့တခုဆိုစိတ်ဆိုးတယ်ဆိုရင်ဟိုဖန်ခွက်ကိုချက်ပစ်ပလိုက်နေတခုဆိုလက်သေးနဲ့ထိုးလိုက်နေเนาะနည်းနည်းကျန်းတဲ့အပြုအမူလေးတွေလုပ
မပြည့်တဲ့ခါမှာ frustrated leads to aggression ပေါ့ aggression ဆိုတာကျမတို့ psychologist တွေကပြောတာတော့ လိုပါမပြည့်ရင်အကျန်းဖက်မှုဖြစ်တယ်လိုပါမပြည့်ရင်အကျန်းဖက်တယ်ကလေးတွေဒီလိုပါမပြည့်ဘူးဒါကြောင့်မလို့အပြုတ်မှုတွေမှာရှင်းရှင်းတန်တန်ပြုတ်လာတယ်အဲ့လိုမျိုးများဖြစ်ခဲ့ရင်အဲ့ဒီ behavior problem တွေကိုကျမတို့ manage လုပ်ဖို့လိုပါတယ်စီမံခန့်ခွဲပေးဖို့လိုပါတယ်ကလေးတွေဒီလိုပောက်ကွဲခြင်းနဲ့ဒီလိုပောက်ကွဲခြင်းနဲ့ခါမှာကျမတို့ဒီဘာလို့ပြရမလဲဆိုတော့နည်းနည်းလေးဖွင့်ပေးပါ ဆိုကျမရင်အပတ်ကပြောခဲ့တဲ့အာမျိုးပေါ့နော်ဒေါသဖြစ်တဲ့ကလေးဒေါသကြီးတဲ့ကလေးကိုဘယ်လိုကင်တွယ်မလဲဆိုတဲ့သဘောမျိုးပါပဲဆိုတော့နည်းနည်းလေးသူကအကျဉ်းချုပ်ထားလို့မရနည်းနည်းလေးဖွင့်ပေးလိုက်ပါဆိုတော့နည်းနည်းလေးဖွင့်ပေးလိုက်ရင်ကောင်းတဲ့ဝေးနဲ့ကျမတို့သွားမယ်ကောင်းသောနီလန်အပြုတ်သဘောနီလန်နဲ့ဥပမာဆိုတော့ကလေးကဟိုတင်းချင်းတင်းတန်းတစ်ခုလုပ်ချင်တယ်ကံဘောလုံးဒီခန
ตัวเนี่ยมันละช่องนี้ตีตองสุสารคลีนี่เพียรามิตะคู่บ่ตูออกเซจอกนีลันกางนี้เนี่ยจมารุติตูโหตูอ่ะอึดมูนี้โหจมารุติโหนีลันนี้ดิพั่วไปมั้ยลุกๆช้าๆนี่ลุกไหนอ๋อเจนๆๆนี่ลุกไหนเนี่ยอึดมูမျိုးนี้ดิโหกางตัวนีลันนี้ดิเนี่ยจมารุติลั้นพั่วไปบ่ดูบาเลยไอ้คํามาคลีดิดิบาเพิ่มมั้ยสมบ่พอลงกันมั้ยตะกันลงยาได้นิยาบ่เนาะมาไต่ค้ําแม้สุบ่าတော့ถ้าแม้ตู้นิยาดิลุกไปได้มั้ยไอ้นิยานี้มาเว้ยแก ฉันชื่อเนาะฉันเนี่ยมาแกนบ่เนาะไอ้สิโลမျိုးนี้ดิบ่เนาะปอกกล้วยบ่อภิอันนั้นนี่ไปบ่ดูบาดิไอ้ล่ะส่วนเนาะตู้เนี่ยตู้เนี่ยอึดมูนี้ดิโหจมารัวทิ้งชุบไปบ่แม้แล้วตะชุบคลีนี่จ้ะรอตะเกเล็ดตุ่ยบ่เนาะส่งเยอะมาบ่อเมนคลีสโลชื่อเด้ถ้าเป็นมีเนี่ยตู่ๆเนาะดาลีตุ่ยไปบ่ส่วนมาอยู่คลีนี่ช่วยแม้สู่ตู้เล็กคลีเนี่ยตกช้าแม้เนาะอาหัวนี่ตั้วอยู่ดีหานี่ตั้วอยู่โหโหตะคู่ค้านได้
piyo thap pao ya ba ni lan kaung ni ne jamaru thap pao pi ba umma so ba lo ke jamaru di ma ho lo ba ma pi ye a chan phat mu le shi de lu ji le ma da so jamaru psychologist sia ba byo le so lo ba ma pi lo a chan phat kaung ye a chan phat mu ne twa ba so umma boxing thoe da ji de na so ye sei sei ya lut twa ku ku a chan phat chin da lu le ma shi de a la wo out de ja so boxing thoe da ji me ဒါမှမဟုတ်လို့ရှင်ဘလုံးကံမယ်ဘလုံးပွဲသွားကြည့်တယ်အဲ့ဒါမျိုးလေးတွေလို့ပေါ့ကောင်းတဲ့နည်းလမ်းနဲ့ကျမတို့ဒီသူတို့ကိုလမ်းကြောင်းလေးပြောင်းပေးဖို့လုပ်ပါတယ်เนาะအဲ့ဒါလေးကိုလုပ်ပါမယ်ဒါကတော့ပါလဲဆိုတော့ဘီဟေးဗီယာရယ်ပရော့ဘလမ်ပေါ့เนาะအပြုအမူဆိုင်ရာပြဿနာလေးတွေရှိရင်ကျမတို့မန်နေဂျ်လုပ်ပေးပါเนาะအဲ့ဒါလေးကတော့စိန်ခေါ်မှုနောက်တစ်ခုပေါ့เนาะအပြုအမူ
ကျွန်တော်တို့ဆိုင်ကောလိုဂျစ်တွေကဆိုတော့ဟိုတနေ့ရပဲမမေတရားကကျွန်မကိုပြောပါတယ်အဲ့ဒီကလေးဟိုပြုစုတင်းတင်းစောင့်ရှောက်တာလေဖေဖေရောမေမေပါအမေတန် ဒီဘယ်ဖျားစင်မှာထားထားတဲ့ဝက်တီရှူလေးပေါ့เนาะဖျားကိုဒီလိုတုတ်ပြီးဟိုဘာလဲတန့်ချင်းလေးလုတ်ပြီးရဲ့ဝက်တီရှူကတ်ချင်းနဲ့သွားပြီးတော့ဝက်တီရှူကတ်ဆောက်ဆောင်ဆောက်ဆောင်ထိုးနေတာတဲ့သူအဲ့လိုမျိုးသူတခါမှမလုပ်ဘူးတဲ့ဆိုတော့ very aggressive ပေါ့เนาะသူအဲ့ဒါဘာဖြစ်လို့လုတ်တာလဲတဲ့ပြီးတော့တခါတဲ့ဒီဟိုပေါ်လစ်တုတ်ထားတဲ့ဒီဟိုစပွဲကိုပေါ့เนาะတခါချစ်တာတဲ့ချ
เนาะไอ้หลุมမျိုးတွေလည်းလုပ်တယ်တခြားတဲ့အဲ့ဒါဘာဖြစ်လို့လဲဆိုတော့မဟုတ်ဘူးသူဒီကလေးဒီအမတန်အေးချမ်းတော့သူဒီတခြားဟိုမိဘတွေကိုလည်းကလန်ကဆန်မလုပ်ဘူးဟိုအဖွားလည်းရှိတယ်အဖွားကိုလည်းကလန်ကဆန်လုပ်တဲ့ကလေးမဟုတ်ဘူးသူတော့လည်းသူပောက်ပွဲကျင်နေတယ်လေဆောဆောပြောတာပဲပေါ့သူရဲ့ဘီဟေဗီယာအစအတီလိုမျိုးမလုပ်တတ်ဘူးအခုဒီလိုမျိုးလုပ်တာဒီဘာကြောင့်လဲ frustrated ပေါ့သူလိုဘာမပြေဘူးသူကသူဘာလိုဘာမပြေလဲဆိုတော့သူ့ကိုမေ့ကြည့်နေသူသိချင်မှသိတယ်တသားဘာလိုကျင်တာလဲဆိုတော့ ဒီတကယ်စီတူရေးရှင်းကတကယ်အပြင်ပန်းမှာရှိနေတဲ့အခြေအနေကအားလုံးအပြင်မထွက်ကြဘူးဒီလိုနေရမယ်ဒီလိုဆိုင်ရမယ်ဆိုတာဒါကဒီတိုင်းပဲသွားရမှာလေအဲ့ဒါသူအဲ့ဒါအကြောင်းဆိုတာလဲသူမသိဘူးဒါပေမဲ့သူတကယ်တကယ်မှာတော့လိုဘာမပြတ်မှုတွေဖြစ်တဲ့အတွက်ကြောင့်သူတခုကိုပေါက်ကွဲပြီးထွက်ချင်တဲ့အတွက်ကြောင့်သူဒီလိုလုပ်တာဒါဆိုဒီချက်ဘယ်လိုလုပ်ရမလဲဆိုတော့ဒါလေးကိုလည်းနီးလန်းပေ
not clear who you are, you sign me, go, maybe the alone to my shire, maybe the alone and amma shire, to secure up here, to long joe, say Pansaya, long joe, who see on Jamarudi, a pee wap be by me, and he come up lady, to say Chantame, to say long joe, who see me, so ye, so so happy. Frustrated him, sit all for not a child to show me, me, had a big old man, determined a part one and man. Luba Mapi who go tomorrow at Chip Chalpi, I'm Kalipam Luba Mapi Dale. A Luba Mapi who tomorrow Chip Chalpi Bame. So a peo, a meal, duo, when Yaya wins a cari piojami, no, Josiali piojami, no, Tugazajami. อะไรเฉยมาบ่เนาะญาเป้ญาณนี่เป้อะไรส่วนญาณนี่เป้ดีมาอภิยออมิยอลุลุชะๆนี่เนี่ยบ่ตู้ออกเดะยะอ๋อจมารุซ้อมเนี่ยเป้บ่ลูบาเลยเอ้อล่ะส่วนเนาะบีฮีเวียร์โปรบเลมซีนี่เปี่ยวตัวมั้ยมีเนี่ยอตุดูบ่ซ้อๆๆเปียวแก่ตะลูบ่เนาะอตุดูอลุดิลุจ๋าเมซะปี้ยตู้เฉยมั้ยตู้ลุดาลีตู้จมารุอติอิ่มัดปิ่มั้ยเนาะเอ้อตะลูลีเนี่ยคลีดิตู้เยลูบาไม่ปิ่มหมู่ดีเนี่ยเปี่ยวแก่ตั้วแก่ลูกสิเนี
တော့ကဲလို့ရပါတယ်ရှင် CFAM caring for well-being